အားလုံးပဲမင်္ဂလာပါခင်ဗျာ Myri the Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ယခုတစ်ခေါက်ဖတ်ပြခြင်းတဲ့ဝတ္ထုလေးကတော့ဆရာကြီးတကုံရွှေမြားရေးသားထားတဲ့တန်တရားပြန်လက်စာဆိုတဲ့ဝတ္ထုတိုလေးပဲဖြစ်ပါတယ်တန်တရားပြန်လက်စာတကြုံကြုံတဝုံဝုံခုတ်လျက်ရှိသောမိရထားတန်သည်တွဲတွင်းတွင်ဆူညံလျက်ရှိလေ၏ဥအောင်ဖြိုးသည်သူဖတ်နေသောသတင်းစာပေါ်မှကြော်၍မျက်နှာချင်းဆိုင်ထိုင်ကုန်ပေါ်တွင်ထိုင်နေသောဥဖိုးသစ်အားလှမ်းကြည့်လိုက်လေသည်ဥဖိုးသစ်ကလည်းစူးစူးဝါးဝါးပြန်၍ကြည့်ရှုရာဥဖိုးသစ်၏ကြည့်ပုံမှာမုံသီးခြင်းလှောင်ပြောင်ခြင်းတို့ဖြင့်ပြွန်းလဲ့ရှိ၏တစ်စုံတစ်ခုတော့အကြောင်းကြောင်းကြောင့်လူနှစ်ယောက်တို့သည်တစ်ယောက်နှင့်တစ်ယောက်အလွန်မုံသီးလျက်ရှိကြရာတနာယီလင်မိုင်၄၀ခန့်ခုတ်လျက်ရှိသောဤအဆန်စာပို့ယထာဒုတိယတန်တွဲထဲတွင်မှနှစ်ယောက်သာလာ၍သိဆုံးသက်ပေသည်တွဲတတွဲလုံးတွင်အခြားခီးသည်များမရှိသူတို့နှစ်ယောက်သာရှိ၍ထိုတွဲမျိုးမှာအခြားတွဲများနှင့်တစုံတရာကူးသန်းသွားလာနိုင်သောအဆက်အသွယ်မရှိချေနေရာမှာရန်ကုန်မှမိုင်တိုင်အားဖြင့်68မိုင်ဝေးသောတော်ဝိဘုရားနှင့်104မိုင်များဝေးသောပိန်းစလုတ်ဘုရားဆက်ကြားတွင်ဖြစ်၏ထိုနေရာ၌မိယထာလန်းနှင့်နဘေးတစ်ဖက်တစ်ချက်ရှိရွာများသည်ယထာလန်းနှင့်အတော်ဝေးသောကြောင့်တောင်ကျန်းသူတို့၏ရန်ကိုစိုးရိမ်ရသည်ဖြင့်ဤကဲ့သို့တနာယီလင်အနည်းဆုံးမိုင်30မှ40ခန့်အထိခုတ်မောင်းနေခြင်းဖြစ်လေသည်ဥအောင်ဖြိုးသည်သတင်းစာဖတ်ဟန်မဆောင်နိုင်တော့ဘဲနဘေးထိုင်ကုန်ပေါ်သို့သတင်းစာကိုဖြန့်လက်သားချထားလိုက်ရာဥဖိုးသည်အကြည့်နှင့်တဲ့တဲ့ကြီးမျက်လုံးချင်းစုံမိလေသည်ဥဖိုးသည်မှာအသားလက်၍အယက်မြင့်သူတယောက်ဖြစ်၏။စပင်မှာအချို့နေရာများ၌ဖြူစွတ်နေပြီလင်။သူဤပါနှင့်နှစ်ထင်းနှစ်ဖက်မှာအတော်အတန်ခြိုက်ဝင်လျက်ရှိ၏။ရုပ်ရည်တနာကမာရှိ၏။ဥအောင်ဖြိုးမှာဥဖိုးတစ်ထက်သုံးလက်မခန့်နေ၏။အနှဲငယ်ပိုက်ရွှဲ၍တောက်ခိုင်သောကိုလုံးကိုပေါက်ရှိပြီလင်။အသားညို၏။ဝက်ပုံစားပုံဟန်မူရာမှဆ၍ဥဖိုးတစ်ကဲ့သို့သူတိတ်တက်ရခြင်းမရှိဘဲဖြစ်သလိုဝတ်စားနေထိုင်သူတယောက်နဲ့သူဤဥဖိုးသည်နှင့်နှိုင်းစာလင်ကြမ်းတမ်းဟန်ရှိ၍အမှန်လဲငယ်စဉ်ကအလောက်ကျန်လောက်ခဲ့ဖူးသူလေသမားလေရှင်တယောက်ဖြစ်လေသည်ဥအောင်ဖြိုးမှာစိတ်ထဲမှတီးမခံနိုင်လောက်အောင်ဖြစ်လာ၏သို့သောဥဖိုးသည်ကစကားဆ၍ပြောလေသည်ဥဖိုးသည်ကခမားကျုံမျက်နာကိုကြည့်ရတာစိတ်မချမ်းသာဘူးတင်နေရှေးကဟာတွေကိုမေ့လိုက်ပါဗျာ12လဆိုတဲ့အချိန်ဟာနည်းတာမဟုတ်ပါဘူးမေ့လောက်ပါပြီ12လမဟုတ်ဘူး12နှစ်ကြာလဲကျုပ်မမေ့ဘူးခမည်းအသိဆုံးပဲကျုပ်ဟာ15နှစ်လုံးလုံးသူနဲ့ပေါင်းပြီးစိတ်ချမ်းသာခဲ့တယ်အဲ့ဒီစိတ်ချမ်းသာမှုကိုအတင်းဓမြတတ်ယူတာဘာတူလဲခမည်းပဲမဟုတ်လားဒီမဲ့ဥဖို့တဲ့ခမည်းကိုကျုပ်သတ်ပြီးမှကျုပ်စိတ်ချမ်းသာမယ်သိလားဥဖို့တဲ့ကအတန်ငယ်ပြုံးလိုက်၏ဥအောင်ဖြိုးမှာဒေါသထွက်နေသူဖြစ်၍မိမိကောင်းစွာနိုင်နေနိုင်ကြောင်းယုံကြည်ပြီးဖြစ်လေသည်စိတ်ချမ်းသာမှုဟုတ်စားအဲ့ဒါကစိတ်တစ်ခုပါပဲဗျာစိတ်ကချမ်းသာအောင်နေတဲ့ရင်ချမ်းသာတာပဲကျုပ်ကတော့ဒါလေသမားပြီမယ်ပတ်စံရှိတဲ့လူဗျာအေးလေရှိတယ်ပဲထားပါတော့ခမားတော့ဘယ်တော့မှပတ်စံချမ်းသာမဲ့လူမဟုတ်ဘူးခမားဘလောက်ရှုံးနေတယ်ဆိုတာကျုပ်သိတယ်မြင်းလောင်ဖဲရိုက်လုံနေတဲ့လူကตาရှိချမ်းသာပါမလားခမည်းဘလောက်ရှုံးနေလို့ဘလို့ပေါန်နံထားရတယ်ဆိုတာကြောက်အားလုံးသိတယ်ဥဖိုးသည်ဒီတတွေးကိုစူးစား၍မြို့ချလိုက်၏မိမိအားဥအောင်ဖြိုးကစွတ်ဆွဲလိုက်သောအချက်မှာမှန်ကန်သဖြင့်အပေနီးဖြင့်ဥအောင်ဖြိုးသည်ဒီကိုမစင်စားနိုင်အောင်ရှိလေ၏သူနှင့်ဥအောင်ဖြိုးအားမတင်ကားသောမျက်လုံးများဖြင့်ကြောက်ရွံ့စွာကြည့်ရှုလျက်ရှိလေသည်ဥအောင်ဖြိုးကတည်ငြိမ်သောအတန်ဖြင့်ဆက်လက်၍ဒီမဲ့ဥဖို့တဲ့ကျုပ်ကအကြံနဲ့လူပြခမားကိုစောင့်ကြည့်နေတယ်ခမားလှုပ်တာကင်တာတွေအားလုံးကျုပ်သိတယ်ခမားဘလောက်ရှုံးနေတယ်ခမားပစ္စည်းတွေကိုဘလူးစီမှာဘလောက်နဲ့ပေါင်ထားတယ်ဆိုတာငွေတရာထက်ပိုမကွာအောင်ကျုပ်ပြောနိုင်တယ်ဥဖို့တဲ့ဤမျက်နာမှာဖြူဖက်ဖြူရော်ဖြစ်သွား၏ဥအောင်ဖြိုးဤစကားများကိုမိမိအေးမဆိုင်ဟန်လောက်ကစီကရက်တလိတ်ကိုမီးညှိ၍တောက်လိုက်၏အဲ့ဒါနဲ့ပဲကျုပ်ကိုတတ်ချင်ရသလားဗျာ။ဘာဆိုင်တယ်လဲ။ကျုပ်ကိုတတ်ရင်ခမည်းလည်းတည်မှာပေါ့။ကျွ
조심마떼야메수라따따레틴다라웨마아미ငရဲမှာအပါရဲဆရာကြီးကျုပ်တည်တယ်ကျုပ်ကိုတရားဟောဆရာမလို့ဘူးကျုပ်မတည်ခင်ခမားခံရတာမြင်ချင်တယ်ကျုပ်မိမခံရတယ်လို့ပေါ့ကျုပ်မိမကိုခမားပဲတတ်တာဥပုသတိဟဟပပရေလိုက်သို့တော့အတော်ပင်စူးစား၍ရေရလေသည်သူတေခဏိခံစားရတယ်ဟုတ်စခမားပြောပုံကကျုပ်တတ်တယ်လို့ကိုဗျာဒီမဲ့ကိုအောင်ဖြူရဲ့သူကျုပ်စီကိုပြန်လာတာခမားကိုညင်းငွေ့လို့ပေါ့ဟာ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 ဥဖိုးတစ်တီစီးကရက်ကိုအားရပါရဖွာလဲမိခိုးများကိုမှုတ်ထုတ်လိုက်မိခိုးများဒီဗရင်းပေါက်မှဝင်လာသောနေရောင်တွင်လှပသောအရောင်မျိုးမျိုးဖြစ်ကပြန့်လွင့်လျက်ရှိလေ၏ဥအောင်ဖြိုးဒီထိုခဏ၌ဇနီးဖြစ်သူမမကြီး၏မျက်နှာကိုကွက်ခနဲပြန်၍မြင်ရောက်ပြီးလင်သူနှင့်ပျော်ရွှင်စွာပေါင်းသင်းခဲ့ရသော15နှစ်သာမြဘဝခီးကိုပြန်၍တည်ရမည်သူအားဆုံးပြည့်၍ဥဖိုးသည့်နောက်သို့လိုက်သွားသည့်အဖြစ်ကို၎င်းဥဖိုးသည့်ထံမှမိမိထံသို့ပြန်လာသည့်အဖြစ်ကို၎င်းရုတ်တရက်တေဆုံးသွားသည့်ကို၎င်းခေတ္တများတတိမေးလျော်လျက်ရှိလေ။သို့သောသူမုန်းတီးသောသူ၏မျက်နှာကိုမြင်လိုက်ရသောအခါဒီမခံနိုင်တကယ်သို့ဖြစ်လာပြီးလျှင်ဥဖိုးသည့်၏ချောမွေ့သောလေတိုင်းရှိရှိကြီးကိုမိမိ၏တုတ်ခိုင်တံမာသောလက်ချောင်းများဖြင့်အသက်ထွက်၍သွားသည့်အထိဖြစ်ညစ်လိုသောစိတ်များပေါ်ပေါက်လာတော့၏ခမားဟာတိတ်ဒေါရထွက်နေတယ်ခမားခေါင်းပုနေတယ်ခေါင်းအေးအေးထားစမ်းပါဥဖိုးတစ်သည်အထက်ပါစကားများကိုအတော်ပင်အာယူ၍ပြောလိုက်ရ၏သူပြောလိုက်ခြင်းမှာလည်းမိမိအားစူးစူးဝါးဝါးကြည့်နေသောဥအောင်ဖြူ၏မျက်လုံးများဒဏ်ကိုမခံနိုင်သည်ဖြင့်မျက်နှာလွှဲသွားစေရန်ပြောလိုက်ရခြင်းဖြစ်လေသည်ဥအောင်ဖြူမှာလည်းဒေါသအရှင်ဖြစ်အသားများဆက်ဆက်တုံ၍နေလေသည်သူနှင့်တုံကြီးသောအတန်ဖြင့်ခမားဟာမမကြီးကိုတွေးဆောင်ပြီးခေါ်တော်တယ်နောက်အရေလေတဲ့အခါကျမှကျုပ်စီပြန်ပြေးလာတယ်မဟုတ်လားဒီဟာတို့ခမားမေ့ပြီပေါ့လေအလကားပြောတာမမကြီးဟာယူနေတယ်သူလိုတမျှကျုပ်ပေးတယ်သူစားချင်တမျှကျုပ်ကျွေးတယ်အပြောင်းလဲရပြီးစိတ်ပျော်အောင်ကျုပ်တို့ခီးထွက်ခဲ့တယ်သူ့ဘော်မှာကျုပ်မြတ်တာဘလောက်ထားခဲ့တယ်ဆိုတာခမားနားမလည်နိုင်ဘူးဒီဟာတွေအားလုံးခမားပလိတာကြီးပဲတကယ်လို့သာခမားဟာသူ့ဘော်မှာကောင်းလို့သူဟာခမားနဲ့အတူတူပျော့ပျော့ရွှင်ရွှင်နေသွားမယ်ဆိုရင်ကျုပ်ခွင့်လွန်နိုင်တယ်အခုတော့ဒီလိုမဟုတ်ဘူးခမားသူ့ကိုနည်းနည်းမှဂိူးမဆိုင်ဘူးပြီးတော့ခမားလည်းညင်းငွေ့ရောသူ့ကိုလည်းကန့်ချလိုက်တာပဲဒီတော့မှသူဟာကျုပ်စီကိုပြန်ပြေးလာတယ်မဟုတ်လားဥဖိုးတင်ရဲ့ပြီးတော့နောက်ဆုံးသေချာတာပဲဥအောင်ဖြိုး၏အတံမှာစကားပြောရင်တဖြည်းဖြည်းနှိမ့်ရသွားလေ၏ဥဖိုးတစ်သည်သူ၏လေပင်ကိုပင်စိတ်မလုံးတကဲ့သို့ဆန်းသက်ကြည့်မိ၏ဥအောင်ဖြိုး၏မျက်လုံးများသည်ယခင်ကထက်ပြူးကျယ်လာလျက်အယောင်မှလည်းစိတ်မနှံ့သောတူတယောက်၏မျက်လုံးကဲ့သို့အတိတ်ပဲကင်းမဲ့စွာရှိနေလေသည်ထိုအခါဥဖိုးတစ်ကဒီဟာတော့ကျုပ်ပဲတတ်နိုင်မလဲဥအောင်ဖြိုးကအသက်ကိုပြင်းစွာရှူလျက်မမကြီးမှာအဆုတ်ရောဂါရှိတယ်။ဒါကြောင့်ကျုပ်တို့မှာသားသမီးမရတာပေါ့။ဒါပေမဲ့ဘာပဲဖြစ်ဖြစ်သူ့ကိုချစ်တာချစ်တာပဲ။သူဟာအသက်ရှည်ပြီးပျော့ပျော့ရွှင်ရွှင်ကြမ်းကြမ်းမာမာနေတာကိုကျုပ်မြင်ချင်တယ်။ဒီဟာကလွယ်ပြီးဘာမှကျုပ်မလို့ချင်ဘူး။ခမားဟာကျုပ်စီကသူ့ကိုဓမြတိုက်ယူသွားတယ်။သူ့ကိုပျော်အောင်ထားမယ်ဆိုပြီးခမားမလိမ့်တဲ့ဘက်ခေါ်သွားတယ်။ဒီနောက်ခမားသူ့ကိုဘာမှမပေးဘူး။သူဟာဆင်းရဲဒုက္ခခံသွားရရှာတယ်။ဥဖိုးတစ်ဒီဥအောင်ဖြိုး၏စကားများကိုပါဇက်အဟောင်းသားဖြင့်နားထောင်လျက်ရှိလေရာ secret သူကလေးဒီလက်ကိုလောက်သောအခါမှပရင်းပေါက်မှအပြင်သို့လွှင့်ပစ်လိုက်လေသည်ထိုအခါဥဖိုးတစ်ကကျုပ်သူ့ကိုကောင်းကောင်းထားတာပဲတတ်နိုင်သမျှပြုစုတယ်လို့ပြောပြီးပါပြီကောဗျာဥအောင်ဖြိုးဒီဒေါသထွက်လျက်ဘာပြုစုတာလဲသူဟာအဆုတ်နာဖြစ်နေတယ်နေရာထိုင်ခင်းကောင်းကောင်းနဲ့ဆေးဆရာဝန်ကောင်းကောင်းနဲ့ကြက်ကြက်မက်မက်ပြုစုမယ်ဆိုရင်ဒီလိုမဖြစ်ဘူးအခုတော့ခမားဟာသူ့မမာမန်းတိလျက်နဲ့ရှမ်းပြည်နယ်တောင်ကျူတောင်ကြားငှက်ဖျားပေါ်တဲ့နေရာတွေခေါ်သွားတယ်၆ကြီး၆ချက်ဆရာဝန်နဲ့ဆေးကုတယ်နောက်ဆုံးကုလို့မရနိုင်တဲ့အခြေရောက်မှသူ့ကိုမန္တလေးပြန်လွှတ်လိုက်တယ်ကျုပ်အားလုံးသိတယ်ဥဖိုးတစ်မမကြီးကကျုပ်ကိုအကုန်ပြောသွားတယ်ဥဖိုးတစ်ဒီဥအောင်ဖြိုး၏မျက်လုံးများကိုပြန်၍ကြည့်ရန်စူးစမ်းသေး၏သို့သောမကြည့်ဝင်တော့ချေတ
တို့စီးနှင်းလိုက်ပါလက်ရှိသောဒုတိယဒံအတွဲကလေးမှာအခြားသွဲများနဲ့လုံးဝအဆက်အသွယ်မရှိဘဲရှိလျာတွဲပရင်ပေါက်များမှမြင်ရသောနဘေးတစ်ဖက်တစ်ချက်ရှိအစိမ်းရောင်တစ်ပင်များနဲ့လေကွင်းကြီးများသည်အရှိန်ပြင်းစွာဖြင့်ဖြေးလွှားလျက်ရှိနေတကယ်သို့ထင်ရ၏။ယထာမှာမိုင်၄၀မှပင်ကျော်လွန်ခုန်မောင်းလျက်တကြုံကြုံမီလျက်ရှိသောဆက်တံများသည်တွဲတွင်းတွင်နားကွဲလူမတက်ဆူညံစွာရှိနေကုန်၏။ဥဖိုးတစ်သည်ကိုကိုအနှဲငယ်ရိမ့်ငယ်လိုက်ပြီးနောက်ခမည်းဟာမမကြီးလိုပဲယူနေပြီတည်းကျုပ်ဟာသူ့ဘုံမှာယောက်ျားတယောက်စွန့်အားရှိသလောက်လှုပ်တယ်ဗျခမားသိလားသူသေးတာတောင်ကျုပ်မသိဘူးအခုတည်းကခမားလိန်နေသေးတာပဲခမားကိုကျုပ်အမြဲစောင့်ကြည့်နေခဲ့တယ်ခမားရဲ့တပည့်တွေကိုကျုပ်ကငွေပေးပြီးခမားပစ္စည်းကိုခိုးဝဲယူဖို့တရှိုးအလုတ်ခိုင်းခဲ့တယ်ခမားဟာစီးပွားပြက်ပြီးစိတ်မချမ်းမသာဖြစ်အောင်ကျုပ်ဖန်သီးခဲ့တယ်ဒါပေမဲ့လို့ခမားဘုံမှာဒီလောက်လှုပ်ရုံနဲ့ကျုပ်မချေနှံ့နိုင်သေးဘူးလတ်ဆတုံးလှုပ်ဖို့ကြုတ်စင်းစားမိတယ်ဥဖိုးတိဤမျက်နာမှာသွေးမရှိတကဲ့သို့ဖွေးခနဲဖြစ်၍သွား၏သို့သောအနိုင်နိုင်ဟန်လှုပ်၍ရေလိုက်ပြီးနောက်ကြုတ်ကိုတက်ရင်ခမားကိုတက်တာမလားကျိုးစင်မှာတေးရတယ်ဆိုတာအတေကောင်းမဟုတ်ဘူးနော်ဟုပြန်ပြောလိုက်၏ဥအောင်ဖြိုးဒီသူဤအင်းကြီးအိတ်များထဲမှလက်နှစ်ဖက်ကိုထည့်လိုက်လေသည်ဒီမဲ့ဥဖိုးတိခမားကိုတက်တဲ့အတွက်ကျုပ်ခံရမှာကိုနည်းနည်းကလေးမှကျုပ်ပမာမထားဘူးဒါပေမဲ့ကျိုးစင်ကိုတော့ကျုပ်ရှောင်မှာပေါ့လေဥအောင်ဖြိုးကြီးလက်တို့မှာ၎င်း၏အင်းကြီးအိတ်များထဲတွင်အငိမ့်မနေပဲလှုပ်ရှားလျက်ရှိသည်ကိုဥဖိုးတစ်တတိပြုမိ၏လက်ရဘက်လက်မှာလက်နက်တစ်စုံတရာကင်ထားတကဲ့သို့လက်ဝဲဘက်ထက်ပုံမူဖောင်းပွားလျက်ရှိသည်ဖြင့်မိမိအားစိုက်ကြည့်နေသောဥအောင်ဖြိုးဤမျက်လုံးကြောင်ကြီးများမှလည်းသူယူတယောက်ဤမျက်လုံးမျိုးကဲ့သို့အလွန်ကြောက်မက်ဖွယ်ကောင်းသည်ဟုစိတ်တွင်ထင်မိ၏။ဥအောင်ဖြိုးသည်မိမိစိတ်ကိုမိမိထိန်းသိမ်းနိုင်တကဲ့သို့တည်ငြိမ်စွာရှိနေပြီးလျင်စကားပြောပုံမှလည်းစင်စင်ဆာဆာနှင့်ငြိမ်သက်အေးဆေးစွာပြောဆိုလျက်ရှိလေသည်။ဥဖိုးသိမှမူတုံတုံရင်ရင်နေပြီးလျင်အတန်မှလည်းမာကျော၍မငြိမ်မသက်ဖြစ်နေလေသည်။ဥအောင်ဖြိုး၏စကားပြောပုံနှင့်ဟန်အမူအရာများမှအဘဲကြောင့်ဤများလောက်တည်ငြိမ်အေးဆေးသည်ကိုဥဖိုးတစ်မှာနားမလည်နိုင်အောင်ရှိတော်၏ဥအောင်ဖြိုးမှာယူရမှပြန်၍ကောင်းလာခြင်းလောသို့မဟုတ်ကောင်းရမှရုတ်ရက်ယူသွတ်သွားခြင်းပြီလောဟုဥဖိုးတစ်စဉ်းစားလျက်ရှိ၏ကျုပ်ခမည်းကိုတတ်ရလိမ့်မယ်နေရကြလိုက်လေဗျာကျုပ်တို့တွဲကဘယ်တွဲနဲ့မှအဆက်အသွယ်မရှိဘူးပြီးတော့ကျုပ်တို့နှစ်ယောက်ဒီတွဲထဲမှာခုလိုနှစ်ယောက်ချင်းလာဆုံးအောင်ဖရာသခင်ကဖန်ဆင်းပေးတာများအံ့ပါရဲ့ဥဖိုးတည်းဟေးကောင်ဖြူမလုံနဲ့ဟုတွေးယူတွေးတန်းអော်လိုက်ပြီးနောက်တွဲမျက်နှာချက်တွင်ရှိနေသောကျိုးကိုစိတ်အားထက်သန်စွာကြည့်ရှုလျက်ရှိလေသည်ဒီဟာမျိုးနဲ့ဘာရမလဲဥဖိုးတည်းကျိုးမဆွေးနိုင်ခင်ခမည်းကိုကျုပ်သေးအောင်လုံနိုင်တယ်နားလေလားဥဖိုးတည်းဤနှစ်ဖူးတွင်ချွေးပေါက်ကြီးများတီး၍လာတော့ဤသူဤသကိုယ်လုံးမှာအကျော်များဆိုင်းနေသည့်ဖြစ်မလုံမရှက်နိုင်တကဲ့သို့ခံစားရပြီလင်လေပင်ကိုပင်လက်နှစ်ဖက်ဖြင့်ဆန်းသက်ကြည့်မိ၏ထိုချိန်၌ယထာကြီးမှလည်းတနာယီလင်မိုင်40ကျော်50နီးပါးများပင်ခုတ်မောင်းလျက်ရှိလေသည်ယူနေပြီကိုအောင်ဖြိုးခမည်းယူနေပြီဥအောင်ဖြိုးသည်ဥဖိုးသစ်အော်ဟင်းလိုက်သည်ကိုပတာနာမထားဘဲမျက်စိနှစ်ဖက်ကိုမေးကာမိမိကိုယ်ကိုမိမိပြောတကယ်သို့မမကြီးဟာအင်မတန်ချစ်စရာကောင်းတဲ့မိန်းမမျက်လုံးကလေးများတမင်မျက်လုံးလိုကြည်နေတာပဲအသားကလေးများနှနှင်းတက်ကလေးချိုးထားသလိုဝင်းလို့သူဟာကျုပ်ကလွဲလို့ဒီကဘာပေါ်မှာဘဒုကိုမှမချစ်ဘူးကျုပ်သူ့ကိုခွင်လွတ်တယ်ခွင်လွတ်ရမှာပေါ့လေကျုပ်ကသူ့ကိုချစ်တာကိုဥဖိုးသစ်ဒီနှကမ်းများဆူ၍လာအောင်ရှာဖြစ်ရက်လိုက်ဤထိုခါ၌ကသူဒီအတော်ပင်ကြောက်ရွံ့တုန်လှုပ်လျက်ရှိနေလေပြီသူဒီဥအောင်ဖြူအားနိုင်အောင်ပြန်၍တက်နိုင်ပါမီလောသူ၏အိတ်ထဲတွင်လက်နက်တစ်စုံတရာရှိလေမည်လောဤတွဲပေါ်သို့ဥအောင်ဖြိုးရောက်လာခြင်းမှာကံအားလျော်စွာတွေ့ဆုံခြင်းမဟုတ်ဘဲတမင်သက်သက်ကြိုတင်ကြံစီထားခြင်းပေလောဥအောင်ဖြိုး၏မျက်လုံးများသည်ထူးဆန်းသောအရောင်မျိုးဖြင့်တောက်ပလျက်ရှိ၏ထိုအခါဥအောင်ဖြိုးကခမည်းမျက်နှာကြည့်ရတာနေမကောင်းဘူးထင်တယ်နေဘူးလွန်းလို့ထင်ပါရဲ့ဒီမဲဗျ
面那家个单脚过去，进门把那欧下去，看伢水果吃的那么多看，看伢个就别吃那的，就嘛冷那把那边，阿罗把嘞把别的嘞，乌婆子的也差不点帮忙，阿偏都瞄几个，他兄弟阿个冷牛出来的片，乌王票个冷月熬来钱片，乌婆子一见嘛，阿个月大咪咪的，乌王票一水果，他看那面脸上表露他那个。米也他们的家嘛，各对的十对他都济南九股虽然一千也没便宜，王票价有越难以。秘密的冷那把刀都有点难，路没许多米也他对的人，人生越难也来比。我不得的对不能帮嘛，一边都冷融融啊。好嘛好嘛好，一单工很熬了呀。王票的我不得冷融融呀都撇开来来起来。土库那奈乌婆子的，拉着白骨写作三单啊，加盖到里面青苗片，写作在后头空来笔拿，免得这么单脚骨得卡来摔来哩。乌婆子家阿南也来笔，到到土江骨顶那笔撇到乌昂飘的，乌婆子啊，奥马起初看来的片，乌婆子嘛，哥哥们喊那边不然包不到，刚来月来家多哩呀。土库那那边。乌昂飘的，咪咪一旦马到了金的拍片，乌婆子一前的唱歌，直接把昂收尴尬。乌婆子一哥哥，不正帮片拍到东差连续的伊，把他妈那乌婆子的敲门到不正帮帮伢哥，他看那伢狗吃对个个心里头嘞，闹嘛东头连续到因阿哥没看那的片，把他妈搞爱塞假造伢嘛。估计的边摊所带开了许多雷轰顿，各大外边啊心里边闹，你不都塞家多嘞？吃白蛋就给摔来的片，米也他也多嘞，米也他也多多那样嘛，乌婆子家多少那样呢？该那样看伢为了的，该那样看新郎多的片，也他的乌婆子老西丫头偏远受开压抑，米也他干部带那的话。最不嘛，路面把使用要来加呀。乌王票价，偷偷嘛，独立单最太短。明明的阿杜新年来把拉到，可一代都要撇账。米都米话撇的嘛对呗，不过苗嘛得拉的过大对呀账。偷偷呢咪咪的，但是我的也是干么表呗，得卡的呀咪咪啊，苏苏娃娃今年的过米亚这边，都继续不嘛嘞，得苗的碰撇的撇，谁么难都掉边撇里的老虎，咪咪对咪账。出卡卡独立，米也查不连帮忙，哥哥三不单交易出卡，他们呢那么的看伢，啊唯独蓝苗继续来西亚嘛，他卡的许多空头来的给多，年来也比闹，澳洲三月加大涨，出卡秘密的绝对得来西亚嘛，蓝片奥来比闹，特里亚里面的边呢，米也查单就过水来进片奖片，表表来的。乌婆子西到对宝都，大要下回家多卡。那刚因为上面太多，那摔的也一年，踢的强我，你打的家对呀伊。啊老奶奶，啊转眼就一天嘛，我的呀只看八多，不算爱的龙我对呀的皮。乌王票包内，米都面等的也没洗白。乌王票的后门的单，啊谁看的以后有啥家伊？但三亚路家嘞，乌婆子的也插队不认帮嘛。阿龙月没走的啥家族钱多了个，都么好，有的谁跑偏僻了，他们空车来钱多了个，皮也迷糊的没吃皮，闹松阿母个背来伊，闹东也看伢家多卡，曼德里嘛阳光多，送身到送一他的，贝斯龙嘛出来比闹，生阿们的看家人，路掉的，路掉对的对不嘛，奥都空车来的个，土堆呢盖了许多。这里啊，咱对着对不嘛？路面个面来压的皮，路条个脚骨碎了呀！米也他也抓来的，米也他的抽空车呀，你呀都要熬，边月手拉开皮嘞，抓要继续呀！乌刚特枪过来，对手你到路条一浪过，对家压伊，抽都一一车转把到三面，三脚三的面个，抽他进阿皮，对都嘛，慢的来没有嘛？来办些乌王票票章，地西亚来的。乌王票与阿郎对着你呀嘛，龙开到东也看看，阿三沙布独家对着对嘛。乌婆子人家的说着你呀呢，
say down Kamya da Willy. Don't yet drain Inia Telulu Nibin, Dudia Dancy Key de Neldo, Mia Tabo Ma Lingja de Zondoya di Suchima, a chow Tyson chin below, Tumho, two sandal petanat could be law who, me do mia, Pie Shin Yu Mayake be. Garnese Magazine, Tanguya Chosen Naku, Zulaila.今年里马贝下季的工序面也大差了，但这样变了少数的乌土里比松露多把比，啥也都贪婪也大差了，没不拉黑没来严肃的送到乌土土里被批判了，没不拉黑没来严，一看啊 CBO 可用阿木来也是个，谁恰好可家的，谁恰好到密码阿龙要输把的。路的乌掉啊，他们家家昂，电水厂里都好，阿对白变阿多么便宜的。用木来也是说的，比都也得会个，用多路的阿水电的木棉果，阿苏亚古扎用多路阿曼台电表里都批发的。爱乌壳阿木色也是个，阿木的苦啊，但是对面偷偷开弄刷片，对阿水电的个，对阿土鸡啊，用水电先来阿电表压的。也是变批发的，比都也得配于这个大文物的样面批多，并木面么批不昂，就等价格钱。批不的并木面个松山坡头钱，松山坡包拉到并木九龙头啊。太等的别等也是昂，上月前后到大文东也难，得里啊大文物摊上也都批发的，多多嘞，一看啊外头面有新面人。用木来也也是个，阿面个是要做差片，盘里他的个对面也没撇的。龙海的眼里看个，就拿大家用的用阿木来撇，沙田上月的那撇把的。阿木嘛，比杜班必须高贵的，乌布里宝马超得阿木撇的。大家看阿妈看也比他撇的，用水的把他妈无双钱，阿木来也钱撇多嘞，谁没留下吧？阿老点心的撇。阿木面个来把开葡萄酱皮的，今朝的代办忙活也大的，这面阿木屋头上班天嘛，刚帮你帮他比，家己养高人钱呢，老去你都个为他多，阿大妹妹也不补，用阿木来也是为阿古子里养米的，都多今朝的刚帮你个么帮呗，个屋头个上他的，家己养高人钱呢，老去你个么为呗，家己养住你房个为他把的。这一看嘛，阿得超市就看西巴的。这丫头今年面的青山公园，看狗狗来谈你的。那刚阿比杜班必须搞个的乌布里宝马，超特皮，帅气点他比他皮的。那刚过来看表的这片是肯的，阿恰这一看表的这面，电表难这么西巴。那刚边这一看，那刚边的这片的，阿龙日天比阿怕伢面细腻多，说这演技够伟大的。龙骑马来，管么包，不拿来么爸爸。吴继春爷，都过四月二，得啥收看别白片？第二组几个标的，这那那片，第一路标的地面够大，第一个是煤矿西巴的，第二看那第二看标的地面够煤地卡人，第一个是煤矿够么标难吧？都到新年么把地第二看面对，得啥收人单白也巴的。给乌婆们，没得他比，真我说的罗来说，乌婆们没得他的。格里德啥表皮的卡，乌婆们也摊开嘛的。头脑乌婆们哦，他们阿得不老实比嘞，乌没的。他们阿得不老实比嘞，乌婆们阿来说那边的。都讲真我噶，他们阿来说不么罗罗吧不，真我没让我被他们阿骗着，乌表亚的。乌婆们啊，都包包多半夜的，阿得超市到年后批的，阿可看伢个地母个，么九龙部落年年好啦。阿里头看伢奶奶地母个么九龙江，得伢用个新表皮咯。阿可见到母皮的得啥个，看他的将看女表女吧嘞。阿里头大半女个，家多的看嘛，热的表家得吧嘞。那当东当老去的，得大东女吧，阿就东女属于水女吧呗。哎，你东里桥内这边苗来的卡，路里个设备天塞加大呗。哎，你木片的那个，他当着拖老师的在大东里的东苗那边，
ကျွန်တော်အိမ်ပေးရောက်လာတာနဲ့ကျွန်တော်ထင်းဆိုင်ဖို့စနေတုန်းလမ်းအလုတ်သမားတယောက်ကတွေ့သွားပြီးရဲစခန်းတိုင်တာနဲ့အခုလိုရုံရောက်လာရတာပဲဦးဖိုးမင်းအစ်စ်ခံပြီးရင်တရားသူကြီးကကဲဒီလိုဆိုရင်အမှုလိုက်အရာရှိရောတရားခံရောနောက်ဆုံးလျှောက်လဲချက်တခါတည်းပေးဗျာခဏနေပြီးမိတ်ချမယ်ဟုပြောသည်ဦးဖိုးမင်းကမိမိမသိလို့ကျူးလွန်ခဲ့မိသည့်အတွက်အပြစ်မရှိကြောင်းလျှောက်လဲချက်ပေးသည်ကျွန်တော်ကမသိလို့ပြုလုပ်မိတယ်ဆိုရုံနဲ့ဥပဒေကခွင့်မလွတ်နိုင်ပါသို့တော်လည်းပြစ်မှုကျူးလွန်ခဲ့သည့်တန်ဖိုးမှာပြောပလောက်အောင်မရှိပါထို့ကြောင့်ရုံးတော်ကထိုက်တဲ့ပြစ်ဒဏ်တရရချပေးတဲ့ကြောင်းလျှောက်ထားပါတယ်ဟုလျှောက်လဲချက်ပေးလိုက်သည်လျှောက်လဲချက်ပေးပြီး15မိနစ်ခန့်ကြာသည့်အခါတရားသူကြီးများပြန်ထွက်လာပြီးအမိန့်ချပါသည်မောင်ဖိုးမင်းသည်ပြည်သူပိုင်ပစ္စည်းကာကွယ်သည့်ဥပဒေပုံမှ6တစ်ကိုကျူးလွန်ကြောင်းထင်ရှားတော်လဲတစ်သား3ဤတန်ဖိုးမှာပြောပလောက်အောင်မရှိ၍ချုပ်ရက်14ရက်ကိုထောင်ဒဏ်အပြစ်ချမှတ်လိုက်သည်ဦးဖိုးမင်းသည်အမိန့်ဆုံးသည့်တိုင်အောင်မပြန်သေးဘဲရုံးရှိတွင်ရက်နေသည်ဦးဖိုးမင်းခမရဘာပြောစရာရှိလို့ရက်နေတာလဲချုပ်ရက်ကိုပြစ်ဒဏ်လို့တတ်မှတ်ပြီးပြီပဲခမရပြန်လို့ရပြီလေတရားသူကြီးမင်းခမရကျွန်တော်အခုမနှက်စာလည်းမစားရသေးပါဘူးအိမ်ပြန်ဖို့လည်းလမ်းစိတ်လည်းမရှိပါဘူးအဲ့ဒါကြောင့်ကျွန်တော်ကိုရုံးကဇရိတ်ထုတ်ပေးပါခမရလောကကြီးတရားကြဖို့အလွန်ကောင်းသည်တရားသူကြီးကပေါ့ပေါ့ရော့ရော့အပြစ်ပေးဒီကိုပင်တရားခံကလမ်းစိတ်တောင်းနေပြန်သည်မနေတာတော့တဖြစ်ကျွန်တော်ကဝင်ရေကဲဦးဖိုးမင်းခမည်းကိုဇရိတ်ပေးလိုက်မယ်ဒီရုံးခန်းထဲကမြန်မြန်သာကြွပြီတော့ဗျာဟုပြောပြီးလမ်းစိတ်သုံးချက်ကိုနှိပ်ဗနာပစ္စယောဟောတုလိုက်ရပါတော့သည်ဦးဖိုးမင်းထွက်သွားပြီးမရှိမနှောင်းပင်အချုပ်ခန်းဆောင်ရဲဘော်လေးတူရောက်လာသည်ဆရာအရေးကြီးလို့အချုပ်ခန်းကိုခဏလိုက်ခဲ့ပါကျွန်တော်လန့်သွားသည်ဘာများအရေးကြီးလို့ပါလဲအချုပ်တရားခံများထွက်ပြေးသွားပြီလားအချုပ်တရားခံထွက်ပြေးပြီဆိုရင်ပခုံးပေါ်ကအပွင့်ကိုကို့ဘာသာကိုဖြုတ်ထားလိုက်ခြင်းသာအကောင်းဆုံးဖြစ်သည်ကိုမဖြုတ်လည်းအထက်ခဖြုတ်မိမှတေးချသည်ရဲတပ်ဖွဲ့တွင်တရားခံပြေးခြင်းသည်ကြီးလေသောတာဝန်ဝတ္တရားပြက်ကွက်မှုဖြစ်၏ကင်းအလဲကျရဲဘော်ကိုတရားစွဲသည်ကင်းမှုမှအစတာဝန်ရှိသောအထက်အရာရှိအားလုံးကိုရာထူးချသည်ဘာမျှစင်ချေပေး၍မရယခုလည်းအချုပ်ခန်းဆောင်ရဲဘော်ကအရေးကြီးသည်ဟုလာခေါ်နေချေပြီအချုပ်ခန်းကရဲဘော်လာခေါ်လင်းအချုပ်ခန်းနဲ့သာတတ်ဆိုင်မိဖြစ်သည်ကျွန်တော်ချက်ချင်းလိုက်သွားသည်တရားရုံးအချုပ်ခန်းတကားဝတွင်လူများအုံနေသည်ကျွန်တော်ကလူအုပ်ကိုဖယ်ရှားပြီးအခန်းတကားဖွင့်ဝင်သည်အခန်းတွင်းတွင်အမျိုးသမီးတစ်ယောက်အသက်40ခန့်ရှိသည်အသားမဲမဲနှင့်အရက်ပုပ်ပုပ်ဖြစ်သည်ဦးညွန့်မောင်ဘာဖြစ်တာလဲဟုကျွန်တော်ကကင်းမှုဖြစ်တော့တတ်ကြကြီးဦးညွန့်မောင်ကိုမေးသည်မတင်ကမှုနဲ့ဖန်ထားတဲ့တရားခံကိုဒီမိမကခောက်ဆွဲထုတ်လာပေးတယ်ဇာကျွန်တော်ဖွင့်ကြည့်တော့ပလတ်စတစ်နဲ့ထုတ်ထားတဲ့မဲမဲကလေးနဲ့ထုတ်တွေ့ရတယ်ဘိန်းထုတ်လို့ထင်ရတယ်ကျွန်တော်ကရဲဘော်တယောက်အားတတ်တေနှစ်ယောက်ခေါ်ခိုင်းသည်ရှောက်လာစရေဦးကျော်ညွန့်နဲ့ဦးလွန်းတို့ပါလာသည်ထိုတတ်တေများရှိတွင်အထုပ်များကိုရှောက်ဝေးပုံစံနဲ့တင်စဲသည်သူအမျိုးသမီးအမိမာမှန့်ညွန့်ဖြစ်သည်မှန့်ညွန့်ခမည်းတော်ဒီဘိန်းတွေကိုဘယ်ကဝယ်လာတာလဲမယံကုန်းနှစ်လမ်းကပါမှတ်လေးရင်စီကဝယ်လာတာပါကျွန်တော်ဒီမြို့နယ်မူအားချက်ချင်းတင်ပြပါသည်ထို့နောက်စခန်းမှနယ်ထင်းနှစ်ယောက်ခေါ်ပြီးမယံကုန်းလို့ထွက်ခဲ့သည်မှန့်ညွန့်ကိုရဲစခန်းတွင်မူရစ်ထုံတိုင်းပေးဖြစ်စေတတ်သောဆေးဝါးများအပ်ဥပဒေပုံမှ6ခခွေရအမှုဖွင့်ထားခဲ့သည်မှတ်လေးရင်အိမ်ကိုရှာဖွေရန်အတွက်အုံးပင်စုရက်ွက်ကောင်းစီဥက္ခရဦးတန်းဖေနှင့်ဇေသိရက်ွက်ကောင်းစီအတွင်ရမူဦးထွန်းစင်းတို့ကိုတတ်တေလူကြီးဖြစ်ခေါ်လာသည်မလေးရင်အိမ်တို့ရောက်ရှိသည့်အခါမလေးရင်နှင့်၎င်း၏ယောက်ျားကြော်တန်းတို့ကိုအဆင့်တင်တွေ့သည်အချိုးအချောင်းပြောပြီးတတ်တေလူကြီးများနှင့်အတူအိမ်ပေါ်သို့တက်ရောက်ရှာဖွေသည်ခေါင်းအုံးမှွေရများပါမကြံလှန်လောရှာသည်ဘာမှမတွေ့ကျွန်တော်တခုတတိထားမိသည်မလေးရင်မှာဖင်တကြွကြွဖြစ်နေပြီးအိန္ဒြေပြတ်နေခြင်းဖြစ်သည်မူရစ်ဆေးဝါးရှိမိမှတေချာ၏အိမ်ပေါ်တွင်လဲရှာလို့နှံ့ပြီးမိတိနေရာတွင်ထားသနည်းအစင်းစားရကြက်လှသည်ထိုစဉ်ကျွန်တော်ခေါင်းထဲသို့အသွေးတစ်ခုဝင်လာသည်ကဲမက်လေးရင်ခမည်းအိမ်မှာတော့ဘာမှရှာလို့မတွေ့ဘူးအဲ့ဒီတော့ခမည်းကျုပ်တို့ကိုယ်တွေကိုစစ်ကြည့်
တော့ကြခမအင်္ဂါပစ္စည်းဖြောက်တယ်ပါတယ်ဖြစ်နေအောင်မယ်မလိုပါဘူးဆရာရယ်ဆရာတို့ကိုယုံကြည်ပြီးသားပါဒါလို့ဆိုရင်ခမဒီမှာခဏထိုင်နေဦးထွန်းစင်ကအမျိုးတွင်းနှစ်ယောက်လောက်ခဏခေါ်ပေးဗျာမှတ်လေးရင်ကိုကိုရှာရအောင်ကောင်းစီအတွင်းရင်မှုဦးထွန်းစင်ကတက်တဲ့အမျိုးတွင်းနှစ်ယောက်ကိုခေါ်ရန်ထွက်သွားသည်မှတ်လေးရင်ဒီဘာမပြောညာမပြောနဲ့အိမ်ပေါ်မှဆင်းသွားသည်မှတ်လေးရင်ခမဘဲမှမသွားနိုင်လေခမည်းကိုကြုတ်တို့ရှာမလို့မလေးရင်ကကျွန်တော်စကားကိုနားမထောင်တော့ပဲ၎င်းအိမ်ရှိရှိကံပောင်ပေါ်တို့တက်ပြေးသွားသည်မသွားနဲ့ဆိုပြောလို့မရဘူးလားအုံးပင်စုရက်ွက်ကောင်းစီဥက္ခရဦးတန်းဖေကပြောပြောဆိုဆိုပြေးလိုက်သွားပြီးမလေးရင်လက်ကိုဆွဲထားသည်ဦးတန်းဖေမှာအလွန်ဝသူဖြစ်သည်၎င်း၏ဘိုက်မှာအိုးစည်းကြီးလောက်နီနီကြီးသောဘိုက်မဟုတ်စေကမူအချိန်တစ်ဆယ်ဝင်အိုးလောက်တော့ရှိသည်အရက်ကလည်းပူသေးသည်မျက်မှန်တက်ထားသည်အသက်60ခန့်ရှိပြီဖြစ်သည်မှတ်လေးရင်မှာအသက်40ခန့်လုံကြီးပေါက်လတန်တန်မာမာဖြစ်သည်ထို့ကြောင့်မှတ်လေးရင်ကဦးတန်းဖေကင်ထားသောလက်ကိုဆောင့်ဆွဲလိုက်ရာဥက္ကရာကြီးဦးတန်းဖေခမဒူးထောက်လျက်လဲကျသွားတော့သည်ကျွန်တော်နှင့်ရဲဘော်များကမှတ်လေးရင်ပြေးမိဘက်မှဝိုင်းပိတ်ထားလိုက်သည်မှတ်လေးရင်သည်၎င်း၏ထမိန်ကိုချွတ်ချလိုက်သည်ပလတ်စတစ်ထုတ်ကြီးငယ်များထမိန်တွင်းမှထွက်ကြလာသည်ကျွန်တော်မိမကိုရဲတွေမတရားလုပ်နေတယ်ဗျမလေးရင်ယောက်ျားကြော်တန်းကအော်ပြီးထွက်ပြေးသည်ရက်ွက်ထင်းမှလူများပြေးထွက်လာကြပြီးကံပောင်ပေါ်မှတက်ကြည့်ကြသည်မလေးရင်မှာထမိန်ကျွလျက်ကျွန်တော်လဲကြောင်တောင်ငင်းနေသည်ကျွန်တော်နဲ့ရဲဘော်နှစ်ယောက်ကဖြန့်ပြီးဝိုင်းထားယုံကလွဲပြီးဝင်မဖမ်းရဲဝိုင်းကြီးပက်ပက်ကစားတကဲ့သို့ဖြစ်နေသည်ထိုစဉ်မလေးရင်သည်ဘိန်းထုတ်များကိုကောက်ပြီးရေကန်ထဲသို့ခုန်ချလိုက်သည်ကံရည်ပြင်းမှာကြည်လင်လျက်ရှိသည်ရေပေါ်၌ဘောလောပေါ်နေသောဘိန်းထုတ်များကိုရေအောက်သို့လိုက်နှင့်နေသည်ရေငုတ်လိုက်ကူးလိုက်လုံနေသည်ကိုဝိုင်းကြည့်နေကြသည့်ပရိသတ်ထင်မှမျက်စိအယတာခံလူသူများတဘောကျလျက်ရှိသည်ကျွန်တော်မှာကခေါင်းခဲလျက်ရှိတော့၏အတန်ကြာတော့အခါရေကူးချန်ပီယံမတ်လေးရင်တယောက်အမောဖောက်လာသည်ရေပေါ်တွင်ဘိန်းထုတ်အချို့မှာဘောလောပေါ်လျက်ရှိသေးသည်မတ်လေးရင်လည်းဘိန်းထုတ်များကိုစိတ်မကောင်းချင်းကြီးစွာဖြင့်တစ်ချက်ကြည့်လိုက်ပြီးရေဆက်သို့တက်ကာငုတ်တုတ်ထိုင်နေသည်ရေတသားလှကြိုင်ကကျွတ်ကြံခဲ့သောထမိန်ကိုကောက်ပြီးမှတ်လေးရင်ထံပြည့်၍ပေးလိုက်သည်ယခုမှမှတ်လေးရင်တယောက်ရှက်စိတ်ဝင်လာသည်ဟုထင်ရသည်ထမိန်ကိုခေါင်းမှဆွ၍ဝတ်လိုက်သည်ကျွန်တော်သည်တက်တေကောင်းစီလူကြီးများရှိတွင်ရေခံထဲရှိဘိန်းထုတ်လေးများကိုလိုက်ကောက်စီသည်ပြီးလျှင်ရှာဖွေပုံစံနှင့်သိမ်းဆဲသည်မလေးရင်ဘေးတွင်ကောင်းစီလူကြီးနှစ်ဦးကိုလုံခြုံရေးချထားသည်တောကြာရဲတွေမတရားလုပ်သည်ဟုပြောအုံးမီထို့နောက်ကားတစ်စီးအကူညီတောင်းပြီးရဲစခန်းသို့ပို့ခိုင်းသည်ရဲစခန်းသို့ရောက်လျင်ကျွန်တော်ကတရားလိုပြုလုပ်၍မလေးရင်အားဘေးဖြစ်စေတတ်သောမူရစ်ဆေးဝါးများအံ့ဥပဒေပုံမှ6ခခွေးဖြင့်အမှုဖွင့်သည်ကောင်းစီဥက္ကရဦးတန်းဖေသည်မလေးရင်အားဖမ်းဆီးစင်ချော်လဲခဲ့ရာတွင်ဒူးပြဲသွားသည်ထို့ကြောင့်သူကလည်းမက်လေးရင်ကိုတာဝင်ဝတ္တရားနှောက်ရှက်မှုပြင့်မှုပုံမှ353နဲ့အမှုထပ်ဖွင့်သည်မှတ်ပလားဟဲ့မက်လေးရင်ထန်လိုင်းပြီသူရဲ့ဟုတ်ကဲ့ပါဒီနေရာလေးမှာပဲစာရေးသူထန်လိုင်းရဲ့မှတ်ပလားဟဲ့မက်လေးရင်ဆိုတဲ့ဝတ္ထုလေးပြီးဆုံးလို့သွားပါပြီနားဆင်ပေးကြသူရောက်စီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာ